မင်္ဂလာပါရှင်ကျမတီကာပါဒီနေ့ဖော်ပြပေးခြင်းတဲ့သတင်းအကြောင်းအရာကတော့အထူးမိုးလေဝသသတင်းကိုဖော်ပြပေးပါမယ်2024ခုနှစ်စက်တဘာ20ရက်နေ့ဒီနေ့မြန်မာစံတော်ချိန်မနက်9နာရီချိန်ထုတ်ပြန်ကြမှာတော့ဒီနေ့မြန်မာစံတော်ချိန်မနက်9နာရီခွဲချိန်တိုင်းထွားချက်တွေရမြန်မာနိုင်ငံကုန်းတွင်းပိုင်းဒေသတွေကိုဖျက်ချော်ခဲ့တဲ့အပူပိုင်းမုန်တိုင်းဆုံးလစ်ကတော့အနောက်ဘက်ကိုရွှေ့ရှားခဲ့ပြီးတော့လာအိုနိုင်ငံအလှယ်ပိုင်းဒေသတွေကိုဆက်လက်ဖျက်ချော်ခဲ့ကကုန်းတွင်းမုန်တိုင်းငယ်ဖြစ်ကိုအာရုံသွားခဲ့ပါတယ်အဆိုပါကုန်းတွင်းမုန်တိုင်းငယ်ကတော့အနောက်ဘက်ကိုဖြင်းရင်းစွာရွေ့လျားနိုင်ပြီးတော့ထိုင်းနိုင်ငံအရှေ့ပိုင်းဒေသတွေမှာလစ်ဗီအာနယ်ဆဲဖြစ်ကိုအာရုံသွားနိုင်ကနောက်24နာရီအတွင်းအချင်းချံတိတ်တိုက်တွေနဲ့လေဝေလိုင်းဟာမြန်မာနိုင်ငံကယားပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်ပဲခူးတိုင်းဒေသကြီးရောင်တိုင်းဒေသကြီးနဲ့အေရော်တိုင်းဒေသကြီးတွေကိုဆက်လက်ဖျက်ချော်ပါတယ်ဒီကမှတက်စင်အနောက်ဘက်ကိုဆက်လက်ရွေ့လျားနိုင်ပြီးတော့ကပ်ပလီပင်လယ်နဲ့ဘင်္ဂလားပင်လယ်အော်တို့မှာလေပြင်းအာနယ်ရုံအဖြစ်ကိုပြန်လည်အစပြုအားကောင်းလာနိုင်ပါတယ်။အဆိုပါဖြတ်ကျော်လာနိုင်တဲ့လေပွေလိုင်းရဲ့အရှင်ကြောင့်ဒီနေ့မနက်ကနေ25ရက်9လ2024ရက်နေ့အတွင်းမှာနေပြီးတော့ပဲခူးတိုင်းဒေသကြီးရောင်တိုင်းဒေသကြီးအေရတိုင်းဒေသကြီးတရိန်နိုင်တိုင်းဒေသကြီးရခိုင်ပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်မှာနေရာအနှံ့ပြမိုးထစ်ကြုံကြွားသွန်းပြီးဒေသအလိုက်နယ်မန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးရှမ်းပြည်နယ်နဲ့ချင်းပြည်နယ်မှာနေရာစိတ်စိမ်မိုးထစ်ကြုံကြွားသွန်းကနေရာအကွက်ပြီးမိုးကြီးတာနဲ့လေပြင်းတိုက်ခတ်တာတွေဖြစ်ပေါ်ပါတယ်။အကြံပြုချက်အနေနဲ့ကတော့မိုးတိုက်ထက်စွာကြွားသွန်းတာနဲ့အတူတူလေပြင်းတိုက်ခတ်တာလျှက်တပြဲရေကြီးတာနဲ့မြေပြိုတာစတဲ့သဘာဝဘေးအန္တရာယ်တွေဖြစ်ပေါ်နိုင်တဲ့အတွက်ကုန်းမြစ်ဒေသအနီးမှာနေထိုင်ကြတဲ့သူတွေအနေနဲ့မြေပြိုမှုအနဲ့မြင့်ငယ်ချောင်းငယ်အနီးမှာနေထိုင်ကြတဲ့သူတွေအနေနဲ့ရေကြီးရေရှမ်းမှုတွေကိုကြိုတင်သတိပြုရှောင်ရှားဖို့နဲ့ပြည်ရင်းရေချောင်းသွာလာရေးနဲ့လေချောင်းပြန်တမ်းရေးအနေနဲ့လည်းကြိုတင်သတိပြုနိုင်ဖို့သတိပေးနှိုးဆော်လာတာဖြစ်ပါတယ်ဆက်လက်ပြီးတော့လည်းအပူပိုင်းမုန်တိုင်းဆူလစ်ကပြတ်ထွက်လာတဲ့မိုးတိမ်တွေကြောင့်နောက်36နာရီအတွင်းမှာမြန်မာနိုင်ငံအလှယ်ပိုင်းဒေသတွေမှာမိုးနဲ့အတူတူလေပြင်းအန်နဲ့အနည်းငယ်လာနိုင်တဲ့ဆွဲအကြောင်းကိုဖော်ပြပေးပါမယ်။လေကြောင်းမိုးလေဝသဦးဝေဖြူဟန်ကတော့ဒီနေ့20ရက်9လ2024ခုနှစ်မနက်10နာရီ15မိနစ်ချိန်မှာအခုလိုထုတ်ပြန်ခဲ့ပါတယ်။မန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းစကိုင်းတိုင်းဒေသကြီးအောက်ပိုင်းနဲ့နေပြည်တော်မှာတော့နောက်36နာရီအတွင်းမှာမိုးနဲ့အတူတူလေပြင်းပါအန်ရဲ့အနှင်းငယ်လာနိုင်လို့ခက်မှန်းတွက်ချက်ရရှိထားပါတယ်။ဖြစ်ဖို့68ရာခိုင်နှုန်းရှိတယ်လို့လည်းဆိုပါတယ်။ဆက်လက်ပြီးတော့အပူပိုင်းမုန်တိုင်းကြောင့်မိုးကြီးလေပြင်းနိုင်တယ်လို့မိုးစလထုတ်ပြန်တဲ့အကြောင်းဖော်ပြပေးပါမယ်။တောင်တူပင်လယ်ပြင်မှာဖြစ်ပေါ်နေတဲ့အပူပိုင်းမုန်တိုင်းဆူလစ်ရဲ့အရှင်ကြောင့်မြန်မာနိုင်ငံမှာပြည်နယ်နဲ့တိုင်းလိုင်းမိုးကြီးလေပြင်းနိုင်တယ်လို့မိုးစရကသတိပေးပါရတယ်။လာမယ့်21ရက်ကနေ29ရက်အတွင်းမှာသဘာဝပေးတံသတိထားရမယ့်နေရာတွေကိုလည်းခန့်မှန်းထားပါရတယ်။အပူပိုင်းမုန်တိုင်းဆူလစ်ရဲ့အကျဉ်းချံတိမ်တိုက်တွေနဲ့လေပြေးလိုင်းဟာမြန်မာနိုင်ငံအရှေ့တောင်ပိုင်းဒေသတွေစီစက်တင်ဘာ20ရက်နေ့ကစတင်လို့ဖြတ်ကျော်မယ်လို့မိုးစရဌာနကထုတ်ပြန်ထားပါရတယ်။အခုရောက်ရှိလာမယ့်ဆူလစ်ရဲ့အကျဉ်းအကျံအရှင်ကတော့ပေးခဲ့တဲ့ရှက်ပိုက်တဲ့မြန်မာနိုင်ငံကနေရာဒေသတတော်များများကိုရေပေးတံတင်စီခဲ့တဲ့ရာကီမုန်တိုင်းတော့ပြင်းအားမရှိဘူးလို့လည်းလေချောင်းမိုးလေဝသဦးဝေဖြူဟန်ကဆိုပါတယ်။ဆိုလစ်မုန်တိုင်းဟာရာကီနဲ့ရှင်မဲ့ဆိုရင်ရာကီရဲ့တွဲလောက်တောင်မှပြင်းအားမရှိဘူး။သုံးပုံတစ်ပုံသာသာတဝက်လည်းမပြေလောက်ရှိတဲ့အချိန်တော့ပေါ့။သူ့ရဲ့လမ်းကြောင်းကမြန်မာနိုင်ငံအလယ်ပိုင်းနဲ့မြို့ဝကျောပေါ်တောင်ပိုင်းဒေသတွေကိုပဲအကျိုးသက်ရောက်မှုများတယ်။ရှမ်းမြောင်ကချင်စကိုင်းထက်ကအကျိုးသက်ရောက်မှုနေတယ်။ရေကြီးရေရှမ်းမှုတွေမဖြစ်အောင်တော့ဆော့ဆော့စီစီမုန်တိုင်းတွေသိရှိပြီးတော့တင်းနံပင်တွေပြည့်စုံမှုမရှိအောင်ကြိုတင်စီမံလုပ်ဆောင်ထားဖို့လိုမယ်။ပြီးခဲ့တဲ့ရာဂီတုံးကလည်းမိုးသက်ထန်စွာရွာသွန်းမှုရေကြီးရေရှမ်းဖြစ်နေတဲ့အချိန်မှာကားတွေဖြတ်ကူးလို့ကားတွေတောင်ကျရေနဲ့မျောတာတွေလမ်းမှာမျောသွားတာတွေဖြစ်နိုင်တယ်။အဲ့ဒါကတော့မွန်ပြည်နယ်ကရင်ပြည်နယ်မှာရေကြီးရေရှမ်းမှုဖြစ်နိုင်တော့အဲ့ဒီဘက်တွေကလုံးဝကိုယူဆရမယ့်အနေထားမှာရှိတယ်လို့ဆိုပါရယ်။ဆူလီရဲ့နေပွေလိုင်းအချိန်ကြောင့်စက်တင်ဘာ20ကနေ25ရက်အတွင်းမှာပြည်နယ်နဲ့တိုင်းတိုင်းမိုးကြီးတာနဲ့လေပြင်းတိုက်ခတ်တာတွေဖြစ်ပေါ်နိုင်တယ်လို့လည်းသတိပေးထားပါရယ်။နေရလိုက်သဘာဝဘေးပြသတိပြုရမယ်နေရာတွေကိုလည်းဥွေဖြူဟန်ကခန့်မှန်းထားတာဖြစ်ပါတယ်။ဒါအပြင်တောင်တိုးပင်လယ်ကမုန်တိုင်းဆူလစ်ရောက်ရှိနေတဲ့တီနီယာအပ်ဒိတ်ခြေအနေကိုဖော်ပြပေးပါမယ်။လေကြောင်းမိုးလေဝသဥွေဖြူဟန်ကတော့20ရက်9လ2024ခုနှစ်မနက်9နာရီ28မိနစ်ချိန်မှာကုလို့ထုတ်ပြန်ခဲ့ပါတယ်။ဒီနေ့ညမှာစံတော်ချိန်မနက်9နာရီချိန် JDWC ရဲ့တိုင်းထွာချက်အရ၎င်းမိထီလာနေချောင်းမိုးလေဝသရုပ်ရဲ့တိုင်းထွာချက်တွေအရ၎င်းအပူပိုင်းမုန်တိုင်း Tropical Storm Solid ကတော့ဗီယက်နမ်နိုင်ငံနဲ့လာအိုနိုင်ငံတို့ကိုဖျက်ချော်ဝင်ရောက်ခဲ့ပြီးတော့ထိုင်းနိုင်ငံအရှေ့ပိုင်းကိုရောက်ရှိလာခဲ့ပြီလည်းဖြစ်ပါတယ်အဆိုပါအပူပိုင်းမုန်တိုင်း Tropical Storm TX ဆိုလည်းကတော့နှစ်နိုင်ငံဖြတ်ကျော်ခဲ့ပြီးတော့သုံးနိုင်ငံမြောက်ကိုရောက်ရှိနေတာတော့မုန်တိုင်းငယ် Depression အဆင့်ထိရှိနေသေးတော့
အရှိဘက်ကလာတဲ့နေဝင်လိုင်းနဲ့အဖြစ်နဲ့မြန်မာနိုင်ငံအပေါ်အကျိုးသက်ရောက်မှုရှိလာနိုင်တဲ့မုန်တိုင်းတလုံးဖြစ်လာနိုင်တဲ့ဆိုတဲ့ကနအူးခံမှန်ကတော့အခုချိန်အထိအပြောင်းအလဲမရှိသေးတာတွေ့ရတယ်လို့ဆိုပါရယ်အပူပိုင်းမုန်တိုင်းဆိုလျက်စင်တာပရက်ရှာမှာ 290ကိုနှစ်သက်ခွန်နှုတ်တိကျဖြစ်ပါတယ်ထူးခြားမှုလို့တာအခြေအနေတွေရှိလာရင်တော့အပ်ဒိတ်သတင်းတွေကိုအချိန်နဲ့တပြည့်ညီဆက်လက်တင်ပြပေးသွားမှာလို့ဆိုပါတယ်အရေးကြီးတဲ့အခြေအနေမှာမိုးလေဝသနဲ့ဇလားဗေဒညွှန်ကြားမှုဦးစီးဌာနရဲ့တရားဝင်ထုတ်ပြန်ချက်တွေကိုလည်းစောင့်ကြည့်စီလိုတယ်လို့ဆိုပါတယ်ဇလားဗေဒ 26ကိုလာ2024မှာမိုးရွာနိုင်တဲ့ဒေသတွေကိုဖော်ပြပေးပါမယ် တိုင်းနိုင်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးနှစ်ပြီးတော့နဲ့ကရင်ပြည်နယ်မှာနေရာစိတ်ဆိတ်မိုးရွာသွန်ပါမယ်ရောင်းတိုင်းဒေသကြီးအီရိုင်တိုင်းဒေသကြီးရခိုင်ပြည်နယ်မန္တလေးတိုင်းဒေသကြီးအောက်ပိုင်းမကွေးတိုင်းဒေသကြီးအောက်ပိုင်းရှမ်းပြည်နယ်တောင်ပိုင်းနဲ့မြို့ပြည်နယ်မှာနေရာကျကျမိုးရွာသွန်ပါမယ်ကြာတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာတိမ်အထင်းတဲ့ပြတ်ထွန်းနိုင်ပြီးတော့နေ
ပြည်သူတွေကိုအခုလိုမျိုးပေါ်လာနိုင်ပြီးတော့မိုးနဲ့အတူတူလေပြင်းအနေနဲ့အနေငယ်လည်းရှိနေတယ်လို့ဆိုပါရယ်မိုးနဲ့အတူတူလေပြင်းအနေနဲ့အနေငယ်လည်းရှိနေတယ်လို့ဆိုပါရယ်ဆက်လက်ပြီးတော့စက်တင်ဘာလ 22ရက်နေ့အတွက်မလို့တာခမ်းချက်ကိုဖော်ပြပေးပါမယ်မြန်မာနိုင်ငံအထက်ပိုင်းနဲ့အလယ်ပိုင်းမှာတောင်အနောက်တောင်ဘက်ကလေတွေတိုက်ခတ်လာနိုင်ပြီးတော့မြို့ဝကျွန်းပေါ်နဲ့တောင်ပိုင်းဒေသတွေမှာအနောက်တောင်ဘက်ကလေတွေကြောင်းလက်တိုက်ခတ်ပါမယ်ပင်လယ်ပင်လယ်အခြေအနေကတော့ပင်လယ်ပင်လယ်တောင်ပိုင်းမှာမုတ်တုံလေအားကောင်းနိုင်ပြီးတော့ကြံပင်လယ်ပင်လယ်နဲ့ကပ်လီပင်လယ်ပင်မှာမုတ်တုံလေအားသေးတဲ
ရှိပါတယ်ရှိပါတယ်ဒါပြန်မလို့တာသူတဲ့တီအွန်လိုင်းကလည်းစတေမာ20ရက်မှနေ့ပိုင်းနဲ့မှလေးတိုင်းမကွေးတိုင်းနေပြီးတော့လည်းပဲခိုးတိုင်းရှန်ကိုတိုင်းနဲ့အေရီတိုင်းနေမှနေရာကျကျစက်ပြီးနေနဲ့တိုင်းနေမှာတော့နေရာကွက်ကြောင်မို့တဲ့ကြောင့်ရပါမယ်တရင်လိုက်တိုင်းမှာနေရာကွက်ပြီးမူကြည့်ပါမယ်ပြန်လည်းပြန်ခြေနေကတော့ရခိုင်ကန်ရပ်ပတ်မှာလေးဟာနောက်တော့ဘက်ကနေတနအီကိုစင်ငါးမိုင်ကတိ
လဲပိုင်းမှာထိုင်းနိုင်ငံအရှိပိုင်းမြောက်ပိုင်းကဥရုံထာနေမျိုးမှာတက်ဆင်ထားတဲ့ဝေဒါစတေရှင်ကနေတက်ဆင်အခုဖြတ်တန်းဝင်ရောက်လာမဲ့လေပြေလိုင်းကြောင့်ဖြစ်လာနိုင်တဲ့မိုးလေဝသအခြေအနေတွေအချက်အလက်တွေကိုပြင်ဆင်ထားရလို့ဆိုပါရယ်ကောဒီလေဖီအားနဲ့ကအာပြောကာစအခြေအနေဖြစ်တဲ့အတွက်လေပြေလိုင်းရဲ့အင်အားနဲ့မိုးရွာသွန်းနိုင်မဲ့အခြေအနေကိုသိရမယ်လို့ဆိုပါရယ်အဲ့ဒီကောင်မှာအနောက်ဘက်ကိုဆက်ရတဲ့အခါမှာ ECNWF ဂျူတင်ခမန်းချက်တွေရမြန်မာနိုင်ငံမှာမိုးချိန်တွေဘယ်လောက်ရှိနိုင်မယ်ဘယ်နေရာတဲ့နေရာရင်ဒေသတွေမှာဖြစ်နိုင်မယ်ဆိုတာကိုမှန်းဆနိုင်တယ်လို့ဆိုပါရစေ။ဆက်ပြီးတော့စက်တင်ဘာ20ရက်နေ့လယ်ပိုင်းမှာလာအိုနိုင်ငံတောင်ပိုင်းကိုဖြတ်ကျော်ပြီးတော့ထိုင်းနိုင်ငံမြောက်ပိုင်းဥရုံထာနေနေကဖြတ်သွားမယ်လေပြေလိုင်းကမြန်မာထိုင်းနယ်စပ်ကိုစက်တင်ဘာ21ရက်မိုးလယ်ပိုင်းအချိန်ကနေကရင်ပြည်နယ်ဖားပေါ်နဲ့ကမာမောင်းကြားကနေဖြတ်ကျော်ဝင်ရောက်ပါမယ်။ဒီကမှတက်စင်အနောက်ဘက်ကိုဆက်လက်ရွေ့လျားပြီးတော့ပဲခူးတိုင်ကြီးတနုပြူနယ်ညောင်တို့ကြောင့်ကျောင်းကုန်းမြို့ပေါ်ကနေဖြတ်တန်းပြီးတဲ့နောက်ချောင်းတာနဲ့ကွားမြို့ကြားမှာဖြတ်ကဘင်္ဂပင်လယ်အရှိအလယ်ပိုင်းပင်လယ်ပြင်ကိုရောက်ရှိနိုင်တဲ့ကြောင့်ဒီနေ့ညပိုင်းမှာရရှိတဲ့ချက်လက်တွေရတွေ့ရပါတယ်စက်တင်ဘာ22ရက်မနက်9နာရီမှာတော့မန်အောင်ကျွန်းအနောက်တောင်ဘက်ကနေဖြတ်ပြီးတော့အိန္ဒိယနိုင်ငံအရှိဘက်ကန်ဂျင်အန်တာပရဒက်ပြည်နယ်ကန်ဂျင်ဘူပန်နက်ဝါမြို့ဘက်ကိုဥတီရွှေရှားမယ်လို့ခန့်မှန်းထားပါတယ်။ဘင်္ဂလားပင်လယ်အော်ထဲမှာတော့အများဆုံးလေပြင်းအားနဲ့ရောင်းနောက်တာဖြစ်နိုင်မယ်လို့ခန့်မှန်းပါတယ်။မြန်မာပြည်မှာတော့လေဝေလိုင်းကအချိန်တရမှုတဲ့အနောက်တောင်မုံတုံလေအားဘင်္ဂလားပင်လယ်ဝန်တောင်ပိုင်းနဲ့ကပ်လီပင်လယ်ပြင်တွေမှာအားလုံးကောင်းနေတာကြောင့်မုံတုံပုံမှန်ရွာသွန်းနိုင်မယ်အခြေအနေကသာပုံများနိုင်တယ်လို့ဆိုပါတယ်။